မင်္ဂလာပါရှင်ခုတင်ဆက်ပေးမယ့်အစီအစဉ်ကတော့ထိုင်းနိုင်ငံတောင်ပိုင်းလိပ်ကျွန်းဒေသမှာဖြစ်ခဲ့တဲ့ဗြိတိန်နိုင်ငံသားနှစ်ဦးအသက်ခံရပြီးမြန်မာရွှေ့ပြောင်းအလုပ်သမားနှစ်ဦးတည်တံချမှတ်ခံထားရတဲ့လိပ်ကျွန်းကအမှုနဲ့မြန်မာနိုင်ငံရှမ်းပြည်နယ်မြောက်ပိုင်းကောင်းကားဒေသမှာဖြစ်ခဲ့တဲ့တချင်တိုင်းသူဆီယမနှစ်ဦးအသက်ခံခဲ့ရတဲ့ကောင်းကားကအမှုတွေကိုနှိုင်းယှဉ
ဒီနေ့ကျွန်တော်တို့ရဲ့ဥက္ကင်းပိုင်းဆိုင်ရာလှုပ်ဆောင်ချက်တွေနဲ့ပတ်သက်ပြီးအားသာချက်အားနည်းချက်တွေကိုနှိုင်းယှဉ်တုံ့တက်တင်ပြထားတာပဲဖြစ်ပါတယ်ရှင်။ အိတ်တော်အမှုမှာတော့မြန်မာနိုင်ငံသားရွှေပြအလုပ်သမားနှစ်ဦးဖြစ်တဲ့မောင်ဝင်းစော်ထွန်းနဲ့မောင်စော်လင်းကိုတည်တံ့ချမှတ်ထားတဲ့ဆိုပေမဲ့ဒီအမှုနဲ့ပတ်သက်ပြီးမြန်မာတန်ရုံကတန်ရုံအရာရှိတွေနဲ့အမှုမှန်ပေါ်ပေါက်ရေးအဖွဲ့တို့ဟာတရားမျှတစွာပြန်လည်စီရင်ပေးဖို့အတွက်အယူခံဝင်ဖို့ပြင်ဆင်နေကြပါတယ်။ထိုင်းနိုင်ငံလက်ကျွန်းကအမှုနဲ့ပတ်သက်ပြီးတော့လေထိုင်းရဲ့တပ
ဒီကိစ္စကြီးတဲ့အချက်တွေကိုကြည့်မယ်ဆိုရင်တော့ဥပဒေဆွဲကိုင်းတဲ့လူတွေကဥပဒေရဲ့လုံထုံးလုံးနည်းအညီပြေဆုံးစွာဆောင်ရွက်ခြင်းမရှိဘူးဆိုတာကိုတော့အငယ်ဥပဒေမှာတယောက်နေနဲ့တုံးသက်လို့ရပါတယ်။ဘာဖြစ်လို့လဲဆိုတော့ခုနကပြောတဲ့ဥပဒေမှာတယောက်ဖြစ်လို့ရှိရင်တရားခံကိုစစ်မှတ်ဆိုရင်တရားခံရဲ့ခွင့်ပြုရမှာပါ။ခုနကပြောခဲ့တယ်လို့တရားခံရဲ့ခွင့်ဖြစ်တဲ့ရှင်နေရှ
ဒါဥပဒေရဲ့အပြင်ရောက်သွားတဲ့စီမံခန့်မျိုးပြီးလို့အငယ်ကတည်းကလုံထုံနဲ့မညီဘူးလို့ပြောရတာ။အဲ့တော့တက်တီကထောက်ထားသည်ဒီအမှုရဲ့တရားခံကိုဖမ်းဆီးတဲ့နေရာမှာလေကျွအမှုမှာထိုင်းရဲတပ်ဖွဲ့ဟာမောင်ဝင်းစော်ထွန်းနဲ့မောင်စိုလင်းတို့ကိုညှဉ်းပန်းနှိပ်စက်ပြီးအတင်းဝန်ခံခိုင်းခဲ့တဲ့အပြင်သူတို့နှစ်ဦးကိုစတင်မှန်းနှုန်းကလည်းလဝကပုံမှန်နဲ့ဖမ်းဆီးခဲ့တာဖြစ်တဲ့အတွက်စပြီးတော့ဖမ်းစဉ်ကလေးကလှုပ်ထုံးလှုပ်နှီးနဲ့လုံးဝမညီဘူးလို့ဆက်ပြောပါတယ်။ရေးဆိုတာဥပဒေတိုင်းနဲ့လို့စပြီးတော့ဖမ်းစဉ်တဲ့ကဒီကတရားဝင်ဖြစ်တယ်ဖြစ်တယ်ဆိုတာဝန်ကြီးသိရမယ်။မသိရင်သိအောင်စရာတူတော့အဲ့လိုမစီပဲနဲ့ဗမာညီနာနဲ့မင်းတို့ကလောက်ကဦးတွေနဲ့ဆက်ဆွဲဆွဲပုံမှန်ထည့်ပြီးလားနှစ်ယောက်စလုံးမှာဒါပေမဲ့တေးအခွင့်မှာဆိုမျိုးလေးဟာပတ်စပို့ရှိတောင်းတင်ပြနိုင်ခဲ့နောက်ဆုံးမှာအဲ့မှုနေလည်းလွတ်သွားတယ်ဒါကိုကြည့်မယ်ဆိုရင်ဥပဒေနားလည်တဲ့သူကဥပဒေရမလို့ဥစ္စာပေါ်တာအပြုတ်လေဇော်လေးလေးမှာဒါအရင်ထဲကတော့ပတ်စပို့ရှိနေဒီပုံမှန်ထည့်ဆွဲစရာမလိုပုံမှန်ခုနှစ်ခုကနေအနည်းဆုံးနှစ်ခုသုံးခုလွတ်သွားတယ်ဒီ channel လေးဥပဒေပဲဆွဲရတယ်ဒါပေမဲ့အဲ့ဒီကနှစ်ယောက်စလုံးချက်တဲ့ပုံမှန်အတူတူပဲတားပါလေဥပဒေနားလေတဲ့လူကဥပဒေရလုပ်နေတာကိုမလုပ်ဘူးဆိုတော့ရှင်းကြတယ်ဒါတည်းမကတည်ဘူးကလေးတွေကိုနှိမ့်ဆက်တယ်ဆိုတာလဲအားလုံးဝဆိုင်မှာပေါ်ပြီးတာဘလိုမျိုးဗာလဲမျိုးစုံနှိမ့်ဆက်တယ်နှိမ့်ဆက်တယ်မဟုတ်နှိမ့်ဆက်တဲ့ရဲဒီကြမှာပြီးတဲ့အခါမှာတောင်းဝင်ရှိတဲ့ကြီးတဲ့အကောင်ကဝင်လာပြီးတော့မင်းဝင်မခံရင်တော့မင်းတရားနှိမ့်ဆက်ခံမှာပဲဝင်ခံလိုက်ရင်မင်းတုံးလေးနေပကြမယ်ဟုတ်ဇော်လေးနေဆိုရင်လေးငါနေပကြမယ်ဒီလူပြောတဲ့စကားစဉ်းစားကြည့်ရင်ဒီအချိန်မှာသူကအကြောက်တရားနှောက်မှုနဲ့ခြင်းမဟုတ်လားကြီးကြမှာရောက်နေတဲ့ဟိုဖြစ်နေတယ်လားတောင်းလို့ဖြစ်နေတယ်လား one six ခံရပြီဒီအချိန်ကျမှသူကဝင်မခံရင်ဘာဖြစ်မလဲသူပြောသေးတာမင်းတို့တက်ငွေလေးရှိသေးတယ်ထောင်သုံးနည်းတော့မှကြအောင်လို့ဝင်ခံလိုက်ဒါပါလေမတရားသူဆောင်တာမဟုတ်လားထောင်သုံးနည်းကိုကြအောင်လို့သင်ခံကြတယ်လीဒီလူပြောသေးဆိုရင်ဒီကလေးတွေကပါလေဥပဒေရပြုမှုခြင်းမကောင်းဆိုဖြစ်သွားတာဒီအမှုကိုပြန်ကြည့်မယ်ဆိုရင်ထိုင်းရဲတပ်ဖွဲ့ရတာလဲတရက်လိုပုံစံမျိုးနဲ့အမှုတင်တာဖြစ်တယ်လို့အမှုစစ်ဆေးတဲ့ရဲတပ်ဖွဲ့နဲ့တရက်ခံဖြစ်တဲ့မြန်မာနိုင်ငံသား2ဦးဟာပဋိပက္ခအမုန်းပွားစရာအချက်များရှိခဲ့ဘူးသလားဆိုတာမျိုးတောင်စဉ်းစားဖို့လိုလာတယ်လို့ဆိုပါတယ်။ထိုင်းနိုင်ငံမှာဥပဒေနားမလည်တဲ့အလုပ်သမားတွေပေါ်ရဲတွေဟာဆိုရင်လက်တလုံးချလုပ်နေကြလို့ဆိုပါတယ်။ထိုင်းနိုင်ငံမှာအလုပ်လာလုပ်နေကြတဲ့မြန်မာအလုပ်သမားတွေဟာအနေခံဘဝထိုင်းရဲတွေရဲ့အနှိမ့်ဆက်ခံလူမျိုးဖြစ်နေရတဲ့အတွက်ဒီလိုအခြေအနေမျိုးဖြစ်သွားရတာလို့သုံးသက်သူကတော့ဥအောင်မျိုးသက်မှာတရားခံဒီဖမ်းနေဆိုရင်ဘာကြောင့်ဖမ်းလဲခိုးမှုလားလူသားမှုလားမရေမှုလားတုံ့ပြန်မှာဒါပေမဲ့တရားရုံးမှာရဲတွေကိုလည်းထွက်ချက်ပါတယ်ရဲ9ယောက်လောက်ကတစ်တရားခံဇော်လင်းလေးကိုလာပြီးတော့ဖမ်းတဲ့အချိန်မှာဘာသာပြန်မပါအောင်ဒီမှုတည်ဘူးဖမ်းချုပ်ပြီးတော့ကားပေါ်တင်လက်ထိတ်တော့ပြန်ခတ်တော့ပြီးခေါ်သွားတယ်ဒီဟာကလေဥပဒေရဆိုရင်အဲ့လိုလုပ်မရဘူးဥပဒေရဆိုပါလေဘာပုံမှန်နဲ့တရားဆွဲတယ်လဲအဲ့ဒီမှာမင်းကဖမ်းနေကွာမင်းကိုစစ်သက်ရှေ့မင်းလိုက်ကျုပ်ပြီးရမယ်အဲ့ခလိမ့်မှာမသိချဘူးဖို့တူပဲ
ထိုင်းဘာသာစကားနားမလဲမသိလို့ဆိုလို့ဘာသာပြန်လဲအသုံးမချဘူးဒါရေးတကွချက်ပဲဒီမုခင်တခုလုံးကိုကျွန်တော်တို့စကားနေအဆုံးထိလောက်လာတဲ့အခါမှာခုလည်းပဲလက်ကျုံမှုနဲ့ပတ်သက်ပြီးထိုင်းရေးတွေဟာလှုပ်ထုံလုပ်နေတဲ့အညီမလှုပ်ဆောင်ခဲ့သလိုတရားရုံးအနေနဲ့လည်းဒီကိစ္စတွေကိုအသေးစိတ်ထည့်သွင်းစဉ်းစားတာမျိုးတွေမလုပ်ခဲ့တဲ့အတွက်အခုလိုတည်ရန်ဆိုတဲ့အဆင့် ठी ကြာခံရရလို့ဆိုပါတယ်အမင်းဆိုပါဘလို့အခြေအနေမျိုးပဲဖြစ်ဖြစ်ထိုင်းရေးတပ်ဖွဲ့ဟာမြန်မာရေးတပ်ဖွဲ့ထက်တော့ လွတ်လပ်စွာလှုပ်ဆောင်နိုင်တဲ့အတွက်အစွမ်းကုန်စူးစမ်းသွားမှာဖြစ်တယ်လို့ဆိုလာသူကဥကြော်တောင်းပါဒီမိုကရေစီအစိုးရခင်မှာတော့သူတို့ကလွတ်လပ်နေရှိတယ်ဒီစေအာဏာရှင်ခင်မှာတော့ထုံးစံတိုင်းအစေအာဏာရှင်သိနေခင်မှာတော့ဒီစစ်တပ်ရောက်မှာရှိတယ်လက်လက်ကတဖွဲ့လုံးမှာရှိတယ်အဲဒီကဘယ်ဦးစီးရှုပ်ဖို့ပဲအမိနာခံရတယ်ဒါနဲ့ဟိုဥကြောင့်လဲဆိုတော့သူတို့တွေကိုအချက်လက်အခိုင်အမာပေ
ဒီလိုတော့နိုင်ငံခြားသားမဆိုကျွန်တော်ဆိုနိုင်ငံခြားသားပေါ့နော်အခုညီတောင်းလို့ရှိရင်ခိုင်မာတဲ့အချက်တွေပေါ်မူတည်ပြီးတော့မှာတော့သူတို့အရေးယူပေးတာရှိတယ်ဥဒေရပါညာတာကဆိုနောက်ပိုင်းကတည်းကနောက်ပိုင်းကအကြီးကြီးဘာပေါ်ဆက်ဆံမှုပိုင်းနဲ့အဲဒီလိုလက်ကြီးရကူညီပေးတဲ့အပိုင်းမှာတော့မြန်မာပြည်တည်တည်တာတယ် ကောင်းခတ်ဒေတာမှာအသက်ခံရရတဲ့ကချင်တိုင်းသူဆီယမ်နှစ်ဦးရဲ့အတုပအခမ်းအနားကတော့ကချင်လူတို့ရဲ့အင်အားတွေကချင်လူတို့ရဲ့နာကျင်မှုတွေကိုအတိုင်းသားမြင်နေရပါတယ်။ ဒီဆီယမ်နူဟာသူတို့မှာရှိတဲ့ဆွမ်းအားအားလုံးနဲ့ကုခံကာပွဲဖြစ်တယ်ဆိုတော့ကိုတွေ့ရတယ်။ဒါမဲ့ဒီပတ္တမာတဲ့လူတွေကတော့ဆီယမ်တွေကိုအရင်ရိုက်တက်ပြီးမှသူအတ္တမချင်းဖြစ်တယ်ဆိုတော့ကျွန်တော်တို့မထောက်ထားရရကျွန်တော်တို့ခမန်းကိုရရှိခဲ့ပါတယ်။ ဟုတ်တယ်အရဆိုရင်ကျွန်တော်တို့စီမှာအားမရှိပါဘူးဒါကြောင့်လဲဆိုတော့ကေယကန်ရှင်ဆီယမ်ရူကဒေဆုံးတော်ပြီပါတယ်တဲလွန်ဆာဆိုလို့ရှိတာတော့အများကြီးရပါတယ်ဒါပေမဲ့ကျွန်တော်တို့ဘက်ကနေမမမမရက်တီပြီးမဲ့ဥပဒေမရှိပါဘူးမူခင်မှုရက်တွေဖြစ်ပြီးဆိုရင်ဒေသဆိုင်ရာအာဏာပိုင်တွေကသာအမှုမှန်ပေါ်ပေါက်ရေးကိုအဓိကလှုံ့ဆော်ပေးနိုင်သူတွေပါ မူခင်တခုခုဖြစ်ပြီးဆိုတာနဲ့ပထမဆုံးအမှုကိုစစ်ဆေးတဲ့သူတွေမှတ်တမ်းယူသူတွေဟာသက်ဆိုင်ရာရဲတပ်ဖွဲ့တွေပဲဖြစ်ပါတယ်။ကောင်းကားကအမှုမှာလဲဒေသဆိုင်ရာရဲတပ်ဖွဲ့တွေဖြစ်တဲ့ရှမ်းပြည်နယ်မြောက်ပိုင်းမူဆယ်ခံကရဲတပ်ဖွဲ့တွေကအဓိကတာဝန်ရှိသူတွေပါ။ရဲတပ်ဖွဲ့တွေရဲ့လှုပ်ဆောင်ချက်နဲ့ပတ်သက်ပြီးဖက်ဒရယ်ဥပဒေကယ်ဒမီကြောင့်ရဲ့ကျောင်းဥစ
ဒီမှာအခုအရှမ်းပြည်နယ်ရတက်ဖွဲ့အကြီးအကဲနဲ့ဒုတိယအကြီးအကဲနှစ်ဦးစလုံးကလည်းပဲစစ်တပ်ကနေပြောင်းလာတဲ့ရဲမှုကြီးဖြစ်ကြတယ်ဒါတော်တော်ကိုအခြေအနေဆိုတယ်အဲ့တော့ပူဆိုးတာဗာလဲဆိုတော့မြေပြင်မှာကြတော့အခုကောင်းကားမှုကင်းမှာအဲ့တော့ဒီလိုဖြစ်တဲ့ခါကြတော့ရဲကစစ်တပ်ကိုရန်နှုံးမိကြပါတယ် ကျော်ရော်ရဲမှုတွေကနေ့စဉ်စစ်တူရှိချက်တွေကိုပြွာမှုထွန်းနိုင်ဦးကိုเนาะပြွာမှုဘုံကြီးထွန်းနိုင်ဦးကိုတင်ပြရတယ်ဆိုတော့ဒါကကောင်းကားမှဖြစ်တဲ့အခြေအနေဒီလိုဖြစ်စဉ်တွေဟာရဲတပ်ဖွဲ့အနေနဲ့စစ်တပ်ဘက်ကနေအကာအကွယ်ပေးနေတာဟာထင်ရှားနေတယ်လို့ဆိုပါတယ်ကောင်းကားမှုကင်းမှာတော်တော်လေးကိုဆိုးရတဲ့ချက်ကရဲနဲ့ပတ်သက်တဲ့ချက်ကပါလဲဆိုတော့ဒီမူဆယ်ခန့်ရဲတပ်
Amuin Pita, January Saguini Machede, the Balo Dodema Babiolesuro, Sidagaro Shane Rubio. Tadirile, Piusum Sia Diu,
Now, sit down as a loma, the necessity of logo, Sibi, Janet, Seo Jole, Alla, Bama Lame Siadu. Now, DNA is easy to hear, dear, but whom of him, dear, you. Alu Matia digging a chima, a yam who ran a video. Tamoro Garo Shene, sit down as I use a ham yugo. ตรวจทบพอเปียวเลยเปียวเลยเป็นไอ้จองเลยตรวจแท้กูซิงกันน่ะเตเนี่ยคามาจัญญวยละเนี่ยเสร็จกูเนี่ยมากาจิโอเมียออนไลน์อ่ะล่ะเสร็จแท้กูซะๆเปียวสู่เลยดูดิกูยี้อยู่มั้ยสู่ย่อกูไม่เผยก็เปียวเหมือนปู่นามิวเปลี่ยนเปียวเลยเชิงจอกไล่เลยลูกอภัยกูคงจอกตัวไล่เลยสอดาดีลูกเฉินนี้ฮะเย่บ่หมูดีผิดตาโลจังเราต้องตัดเลยอ่ะ นอกจากนี้ยีสุรามุกเงินพิบวารณียามาเสียสิ่งเดียวเฉยมาปีลูกดูมาวันนี้ว่ามันไม่ไปท่าอะไรชีพเดียวจันทร์เราอยู่เช่นนั้นมาส่วนใหญ่ดีอะไรว่าอย่างจุ้ยเนี่ยไปท่าแต่ทุกท่านไม่เย็บด้วยเสียใจกันเสียแต่ไอ้ลูกมีเย็บกันเนี่ยพี่เราเยาว์ลาบีเราไม่เงินพิจารณาเสียสิ่งเดียวเฉยมาที่อดีตก็อาจารย์ตันเนี่ยพิการยาดูพิเดสิจังหูเนี่ยตัวลูกเดียวดีขนาดวันไปเลย สิจังหูองค์พิมพ์มีอวันละเลยตู้ตันเนี่ยพิการยาเฉยมาตู้ก็วันละบีอย่างนี้ดูฮัลโหลดีลูดฮู้กันดีกันลูกคนยาเลยขาดจ้ารอตู้รู้สิ่งก็จังเงี้ยแต่ดีกันพิเศษอยู่พี่ก็ยังยาตัวเรื่อยลูกตรงนั้นมาเลยพี่เด้อตอนเช้าพี่เด้อน้องทุกคนก็เสพนาชีอะไรกิสาวเสพนาดีดีชีอะไรดีเล่นจังเงี้ยเลยดูเรื่องมีสิ่งเนี่ยมีอะไรน้องอะไรก็ดีดูด้านเล่นกูตัวอยู่เลยเทมบงบีน่ามาเสพนาชีอะไรสิ่งเนี่ยเลยส่วนสิ่งใดก็ เองเนี่ยไกด์เดียวเราไม่ใช่เนี่ยตอนดิสดาริวอะไรเนี่ยมาเนี่ยตัวเดียวมาบลูมาบลูมาคอยอยู่สิ่งที่เจนลูกเขาไม่ใช่แต่ก็เย่ฮะสิ่งที่กูเป็นไรเนี่ยสว่าเจนจาริตติดกันทั่วทั้งประเทศไอ้สิ่งมีมาในเงี้ยเนี่ยท้าวเชื่อพ่อจีบบอกเชิงกันอุบลปงมาตรงตรงเชียร์เย่จะพูดป่าวเองแล้วนักการพ่อจีมันทำยังฮะยามาจำรอยกูเกมูเอามาชินีเดลุสูบอะไร เลยจะมูกังขามูนักคุลงเนี่ยปัตตาบีและในงานเยตพ่อเรียกชินีรีโอเซียอู่อังทุกะคุลุตงตัดตัวไปทั้งในงานเนี่ยมีในงานมาชีเรียตพ่อชินักคู่ในนั้นนั่นเช่นพิจารณาเลยเพราะนั่นคือว่าเราดีมีในงานมาชีเรียตพ่อฮะในท้องที่พ่อจีวงเชียงอุรีเป้ามาตัวตรงเส้นนี้อันนี้อะไรและในงานตพ่อเรียกคนเราฮะกาจุ ก็วิ่งสิจูเกอออกมาเชียร์มีสุดเอกจารอดีอุ่นไปร้านเจียมีนั่งยึดตาพ่อยาอย่างนุ่มบีน้องกาจูก็เดินเชียร์ยืนอยู่ออกมาเชียร์สอดีลูกชินิมีว่าไทม์มันมีสิวไทม์พ่อจีบออกมาแล้วมีสิวไทม์อุ่นมาแล้วมีสิวถ้าจะอุ่นไปจะไทม์นั้นมันมีสิจึดตาพ่อยาลุลัดเดลูกอยู่อะไรพี่เดียวนั่งยังมาเชียร์เย่ฮะมูนักูเชียร์จีโอโน่น้องเลี้ยงมูเน่กองข้ามูเชียร์จีเย่เย่ลูกสองเจก้า ยานุ่มีอันนี้จะชีวิตอยู่สิ่งที่เป็นกูลงว่าเป็นไรพงกันตัวยาวเดียวจันทร์เราต้องจัดด้วยเสียพี่บาร์เลยเนี่ยมันเองมาชีเรียดตาพ่อยสู้ซงเชียร์บาร์เลยสุดอ่ะยี่สิบเด็กก็ยาชีจีมีอากูน้องสิบเด็กมาดาวน์ทั้งสองนี่ด้วยมากูเว่ยเด็กพ่อปูบีโร่เด็กพ่อยที่จีเกดาวน์นี่อยู่ใครน่าพี่เด้อสุดท้ายก็จันทร์เราดีเยจู บุบบุ้งจูเข่งก็สารวัตรอยู่ในห้องวิจัยเนี่ยกูเว้ยจ้ะยี่จูดาวอยู่แก่ละอาชอบนี่เนี่ยมุกเห็นพิเศษในคุโรมาตั้งสายยาเยจะพันนภัยลงอ่ะมุกเห็นสายลูกสาวชัดด้วยมาโตเลวอันนี้นี่เดี๋ยวลูกต้องแต่ท้าใจสูบไปแม่ลิจูมุกุระมุ่งมาปอบาบูยามาสุยากุระงาปูบังปาวมูต้องสมุริลงในบีกองข้ามุกุระมุ่งมาปอบามากุสุยงาพงกันนี่เนี่ยนิทามิวพินนี่เดี๋ยวลูกมุดเรียนไล่ปลาลูกสาวดูเร่ลีลาดูเร่เดต้าขันวิเนี่ยอุเรปิญญาชินวิก